Taiwan မှာပွဲထွက်ခွင့်ကိုစီရရှိခဲ့ကြတဲ့အောင်သူနဲ့မမောင်လွင်တို့ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။လက်ရှိချိန်မှာမြန်မာသင်းရဲ့အကောင်းဆုံးကစားသမားတွေလို့တင်စားခေါ်ဝေရမယ်။အောင်သူနဲ့မမောင်လွင်တို့ဟာ 2023-2024 Taiwan ရာသီရဲ့အခွင့်ပွဲစဉ်တွေမှာသူတို့ရဲ့တက်ဆိုင်ရာကလပ်အသင်းအသီးသီးနဲ့ပွဲထွက်ကစားခွင့်ရရှိခဲ့ကြပါတယ်။အခုနဲ့ပြောင်းရွှေ့ရာသီမှာလန်ဖွန်ဝါရီယာအသင်းကနေတန်တက်ဦးထိုင်းသန်ဒီအသင်းကိုပြောင်းရွှေ့လာခဲ့တဲ့မြန်မာလေးစင်သင်းရဲ့တိုက်စစ်မှုအောင်သူဟာဩဂုတ်လ12ရက်နေ့ကဘန်ကောက်ယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားတဲ့ထိုင်းလီဝမ်ပွဲစဉ်တက်မှာဦးထိုင်းတန်ဒီအသင်းရဲ့ပွဲထွက်ကစားသမားအဖြစ်ပါဝင်ကစားခွင့်ရရှိခဲ့ပါတယ်။ဦးထိုင်းတန်ဒီအသင်းနဲ့ဘန်ကောက်ယူနိုက်တက်အသင်းတို့ရှင်ပြိုင်ကစားတဲ့ထိုင်းလီဝမ်ပွဲစဉ်တက်မှာဦးထိုင်းတန်ဒီအသင်းက 4-3 ကစားကွက်ကိုအသုံးပြုခဲ့ပြီးတိုက်စစ်မှုအောင်သူကိုအထောင်တိုက်စစ်မှုအဖြစ်အသုံးပြုခဲ့ပါတယ်။တိုက်စစ်မှုအောင်သူဟာအဲ့ဒီပွဲစဉ်မှာပွဲကစားချိန်58မိနစ်အထိကစားခွင့်ရရှိခဲ့ပြီးဂိုးပေါက်ချင်းချောက်မှု2ချိန်ဘောလုံးရရှိမှု16ချိန်ကီးပတ်1ချိန်လောင်ဘော2ချိန်ရရှိအောင်စွမ်းဆောင်နိုင်ခဲ့တာကြောင့်ရမှတ် 6.3 မှတ်တိရရှိခဲ့ပါတယ်။အောင်သူရဲ့ဦးထိုင်းတန်ဒီအသင်းဟာအဖွင့်ပွဲစဉ်မှာဘန်ကောက်ယူနိုက်တက်အသင်းကိုဂိုးပြတ်အရေးနိုင်ခဲ့တဲ့အတွက်အမှတ်ပေးစရာရဲ့အဆက်16မှာရပ်တည်နေပြီးတော့လာမယ့်ဩဂုတ်လ19ရက်နေ့မှာထိုင်းလီဝမ်ပွဲစဉ်နှစ်ကပွဲစဉ်တစ်ပွဲအဖြစ်ချင်းရန်ယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်။မြန်မာအသင်းရဲ့အသင်းကောင်းဆောင်မမောင်လွင်တွားရောက်ကစားနေတဲ့လန်ဖွန်ဝါရီအသင်းကတော့သူတို့ရဲ့အဖွင့်ပွဲစဉ်ပြည့်အောက်ဂိုလာ14ရက်နေ့ကစုကိုထိုင်းသင်းနဲ့ရှင်ပြိုင်ကစားခဲ့ရပါတယ်။အဲ့ဒီပွဲစဉ်မှာလန်ဖန်ဝါရီယာအသင်းဟာ 4-1-1-1 ပုံစံနဲ့ရှင်ပြိုင်ကစားခဲ့ပြီးအသင်းရဲ့တောင်ပံတိုက်စစ်နေရာမှာမောင်မောင်လွင်ကိုထဲ့သွင်းအသုံးပြုခဲ့ပါတယ်။မောင်မောင်လွင်ဟာစုကိုထိုင်းသင်းနဲ့ရှင်ပြိုင်ကစားတဲ့ပွဲစဉ်မှာပွဲချိန်ပြည့်ရှင်ပြိုင်ကစားခွင့်ရရှိခဲ့ပြီးဂိုးပေါက်ချိန်ချောက်မှု3ချိန်၊ဂိုးပေါက်တက်မှု2ချိန်၊ဘောလုံးပေးဖို့နိုင်မှု16ချိန်လောင်ဘော2ချိန်ရရှိအောင်စွမ်းဆောင်ပေးထားနိုင်ခဲ့တာကြောင့် 5.2 မှတ်ထိရရှိခဲ့ပါတယ်။လန်ဖန်ဝါရီယာအသင်းဟာစုကိုထိုင်းအသင်းကိုပထမပိုင်းတစ်ပိုင်းလုံးမှာတကိုးကိုမရှိဆိုတဲ့ရလနဲ့ဦးဆောင်နိုင်ခဲ့ပေမဲ့ဒုတိယပိုင်းမှာတော့ချစ်ပါကိုနဲ့အနိုင်ကိုကိုပြန်လည်ခွင့်ပြုပေးခဲ့ရတာကြောင့်နှစ်ကိုးတကိုးဆိုတဲ့ရလနဲ့ရှုံးနေခဲ့ရပြီးအမှတ်ပေးစရာရဲ့အဆင့်73နေရာမှာရပ်တည်ခဲ့ရပါတယ်။မမောင်လွင်ရှင်ပြိုင်ကစားနေတဲ့လန်ဖန်ဝါရီယာအသင်းဟာလာမယ့်ဩဂုတ်လ20ရက်နေ့မှာတော့ထိုင်းလီချန်ပီယံဘူရီယန်အသင်းနဲ့ထိုင်းလီဝမ်ပွဲစဉ်2ရက်ပွဲစဉ်တစ်ပွဲဖြစ်ဆက်လက်ရှင်ပြိုင်ကစားရမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ထိုင်းလီဝမ်အဖွင့်ပွဲစဉ်တွေမှာပွဲထွက်ခွင့်တွေရရှိခဲ့ကြတဲ့အောင်သူနဲ့မောင်မောင်လွင်တို့ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။